Minglavashin. Dinimaro reorder question 66 ဖြစ်တဲ့ Volkswagen ဆိုတဲ့ reorder question လေးကိုတူတူဖြေကြည့်ကြမယ်နော်ဒီ reorder ကိုဖြေဖို့အတွက်ပထမအဆုံး skimming and scanning လုပ်ပြီးမှဒီစာပိုက်ဟာဘာအကြောင်းကိုပြောထားတဲ့စာပိုက်ဖြစ်တာလဲဆိုတာကိုသိအောင်လုပ်ရမှာဖြစ်ပါတယ်ဆိုတော့ဒီမှာဖတ်ကြည့်လိုက်တော့ Volkswagen share trade investor truck business Volkswagen investor Volkswagen share ဆိုတော့ဒီဟာဒီ Volkswagen နဲ့ share trade အကြောင်းကိုပြောထားတဲ့စာပိုက်ဖြစ်တယ်ဆိုတာကို repeated words တွေကိုကြည့်ချင်းအဖြစ်သိနိုင်တယ်ဒါပြီးရင်တော့ introduction ကိုရှာမယ်ဘယ်ဟာ introduction ဖြစ်နိုင်ကြလဲတကြောင်းချင်းစီကိုဖတ်မယ် despite posting healthy profits တီးဦးမတိချဘူးခဏလေးထားမယ် at disastrous capital hike and expensive foray into truck business mati devu khanali tatame the main problem with many investors have been disappointed and frightened away Volkswagen shares traded about 9 times okay so sa jaw ni along phat ji lai de akha ma beh ha topic sentence phit male soda ko decide လုပ်လို့မရသေးဘူးပေါ့နော် decide လုပ်လို့မရသေးတော့အဓိပ္ပာယ်လေးတွေကိုစဉ်းစားကြည့်ပြီးမှဒီ reorder ကိုစီးကြည့်မယ်ဆိုတော့ခုနကလိုမျိုး matching words တွေ pronouns တွေ articles တွေလည်းဒီမှာထူးထူးခြားခြားပါနေတာတွေမရှိဘူးဖြစ်တဲ့အတွက်ကြောင့်မလို့ဘယ်ဟာ topic sentence ဖြစ်မလဲဆိုတာမသိနိုင်ဘူးစဉ်းစားတစ်ခုချင်းစီကိုအဓိပ္ပာယ်လေးတွေကိုလိုက်ပြီးမှအဓိပ္ပာယ်လေးတွေကိုဖတ်ကြည့်ပြီးမှအဓိပ္ပာယ်လေးတွေပြန်ကြည့်မယ်ပေါ့နော်ဆိုတော့ healthy profit တွေအကျိုးမြတ်တွေရနေပြီမဲ့လေ Volkswagen ကတဲ့သူရဲ့ဒီ share trade တွေကို discount နဲ့ပေါ့နော် discount နေနဲ့သူက share trade လုပ်တယ်ဘာဖြစ်လို့လဲဆိုတော့ reputation among investor တွေစီမှာဒီမှာ bad reputation ပေါ့နော် accounting ဖြစ်သွားတာဖြစ်တဲ့အတွက်ကြောင့်လို့ဒီစာကြောင်းကဒီဟာပြီးတဲ့အခါမှာ a disastrous capital like ဆိုတော့ဒီကြီးမားတဲ့ဆုံးရှုံးမှုတွေဖြစ်တယ်အဲ့ဒီအကြောင်းအရာတွေကြောင့်မို့ပဲ share buyback တွေကဒီ investor တွေကိုသူတို့တွေကဒီဟာမယုံကြည်တော့ဘောเนาะဒီမှာသူတို့ကစိတ်တွေ confused တွေဖြစ်ကုန်တယ်တဲ့ investor တွေက the main problem with Volkswagen is the past မှာဖြစ်တာဒီအရာဖြစ်တာဒီ past မှာဖြစ်တာ many investors have been disappointed and frightened away ဆိုတော့စိတ်ပြတ်သွားကြတယ်ဒီမှာမလာကြတော့ဘူးအဝေးကိုပဲပြေးကုန်ကြကြောက်ပြီးမှပဲပြေးကုန်ကြတယ်ပေါ့နော်ပြောချင်တာကတော့ invest မလုပ်ကြတော့ဘူးပေါ့Volkswagen share traded about 9 times 2000မှာတော့သူတို့ကဒီ estimated earning ထက်6ဆပေါ့နော်သူက trade လုပ်နိုင်ခဲ့တယ် BMW နဲ့ရှင်မယ်ဆိုရင်သူက second cheapest sector မှာတော့ရှိနေတယ်တဲ့ဆိုတော့ဒါလေးကိုအဓိပ္ပာယ်စဉ်းစားကြည့်လို့ရှိရင်ဆိုတော့ဒီဟာအရင်ဖြစ်နိုင်ခြင်းများတယ်နော်သူတို့ကသူ့ရဲ့ share တွေကို discount နဲ့ရောင်းတယ်bad reputation နေ investor တွေပေါ့နော်ယင်းညွန့်နှံသူတွေကြားထဲမှာဒီ bad reputation ဖြစ်လာတဲ့အတွက်ကြောင့်မလို့သူတို့ discount price နဲ့ရောင်းလိုက်တယ်တဲ့ဆိုတော့ main ဒါပြီးတော့သူ့ရဲ့အတွဲကိုရှာမယ် discount price နဲ့ရောင်းလိုက်တယ်ဆိုတော့ဘာလဲဒီ bad reputation ကပါလဲဆိုတာကိုရှင်းပြထားတာနော်ဒီမှာကြည့်လိုက်တာ bad reputation ပေါ့နော် disastrous capital high ဆိုတော့ဒီမှာပျက်စီးတာတွေဖြစ်တယ် expensive factory in the truck business တွေဖြစ်တယ် uncertainty about the reason for a share buyer ဆိုဒါတွေဖြစ်တဲ့အခါကျတော့ဒီ share buyback ပေါ့နော်ဒီ share ဝယ်မဲ့လူတွေကဒီမှာသူတို့ကိုဒီနှိမ့်မြုပ်မဲ့လူ invest လုပ်မဲ့လူတွေက confused ဖြစ်ကုန်ကြတယ်ဒီဟာတွေဖြစ်တော့ပေါ့နော်ဆုံးရှုံးမှုတွေဖြစ်တယ် expensive factory and truck business တွေဖြစ်တော့ဒီမှာ investor တွေက confused ဖြစ်လာကြတယ်ပေါ့နော်bewildered ဖြစ်လာကြတယ်ဆိုတော့ဒါဖြစ်လောက် bad reputation ဆိုတာဒီနာမည်ထွက်တာပေါ့နော်ဒါကြောင့်မလို့တဲ့ဆိုတော့သူ့ရဲ့အတွဲကိုပြန်ရှာမယ် many investors have been disappointed and ဒါမျိုးဖြစ်လာတော့ investor တွေကစိတ်ပြတ်ပြီးမှပြေးကုန်ကြတယ်ပေါ့နော်ပြေးကုန်ကြတယ်ဆိုမှဒီလိုဆက်ထားတယ်ဒီမှာသူက9 time အရင်ကတော့
အရင်ကတော့သူက2000မှာတော့သူကဒီ share တွေကိုပေါ့နော်9 time တောင်မှ earning ထက်ပိုပြီးမှလုံနိုင်တယ် BMW နဲ့ရှင် second cheapest မှာ sector မှာရှိတယ်ဆိုတော့ဘယ်ဟာအရင်လာမလဲဒီနှစ်ခုထဲမှာသူကနောက်ဆုံးဖြစ်ဖို့များတယ်ပေါ့နော်အဖြစ်မှာတွေကဒီဟာinvestor တွေစိတ်ဝင်စားမှု reputation တွေဖြစ်တဲ့အတွက်ကြောင့်မလို့သူက discount share trade မှာတောင်မှ discount လုပ်ရတယ်ပေါ့ဒါပေမဲ့2000မှာတော့သူကအဲဒီသူ့ရဲ့ဒီ share trade မှာကောင်းတယ်ပေါ့နော်ကောင်းတာကိုပြောထားရဲဆိုတော့ဒီအချက်ဒီအပေါ်ဟာတွေနဲ့မသက်ဆိုင်ဘူးအပေါ်ဟာတွေ negative sense တွေပဲဖြစ်နေတယ်ပေါ့နော် discount ပေးရတယ် bad reputation ကြောင့်မလို့ဒီလိုမျိုးပျက်စီးဆုံးရှုံးမှုတွေဖြစ်တယ် investor တွေက confuse တွေဖြစ်တယ်အဲ့တော့သူကမဝယ်ကြတော့ဘူးမရင်းနှီးမြှုပ်နှံကြတော့ဘူးเนาะစိတ်ပြတ်သွားကြတယ်ပြေးကုန်ကြတယ်ပေါ့နော် frighten away တွေဖြစ်ကုန်ကြတယ်ဆိုဒါတွေဒီ negative sense တွေပဲဖြစ်တဲ့အတွက်ကြောင့်မလို့သူဒီနောက်ဆုံးစာကြောင်းဖြစ်မယ်ပေါ့နော်ဒီမှာတစ်ကြောင်းရှိသေးတယ်ဆိုတော့ဒါကတော့နောက်ဆုံးစာကြောင်းမဖြစ်နိုင်တော့ဘူးမဖြစ်နိုင်တော့ဘူးပေါ့နော်ဒီမှာလာထည့်ပြီးဆိုမဖြစ်နိုင်တော့ဘူး the main problem with Volkswagen is the past သူက problem ကိုပြောထားတာသူ problem ဆိုတာလဲ negative ပဲ negative side ဆိုတော့သူဒီဒီဟာနဲ့အတွဲတွေမဖြစ်နိုင်တော့ဘူးဆိုတော့ဒီကြားထဲမှာတခုခုထည့်ရမယ်ပေါ့နော်ဆိုတော့ the problem ကိုပြောတယ်ဆိုတော့ဒါဒီလဲ problem ဆိုတော့ဒီနှစ်ခုဖြစ်နိုင်မယ်เนาะ bad reputation problem နေပြောတယ် investor တွေကဒါကြောင့်မလို့ investor တွေကထွက်ပြေးကုန်ကြတယ်ဒီဟာက positive sense ကိုပြောတာဒါဒီအကုန်လုံးဒီ negative sense ကိုပြောတာပေါ့เนาะပြန်ပြီးမှတစ်ခါပြန်ဖတ်ကြည့်လိုက်ကြမယ်healthy profit တွေရှိနေပြီမဲ့လဲ share trade မှာတော့ discount ပေးပြီးမှလုပ်ရတယ်ဗာပြမှုလဲဆိုတော့ဒီ investor တွေရဲ့ဂျာထဲမှာ bad reputation ဖြစ်လို့အဲ့ဒီ bad reputation ကဘာမျိုး bad reputation လဲဆိုတော့ဒီမှာ a disastrous capital hike an expensive foray into truck business တွေမှာပြလို့ရှိရင် large damage တွေဖြစ်တဲ့ဟာတွေပေါ့နော်ဒါတွေကြောင့်မို့လို့ share buyback တွေကနေပြီးမှshare buyback တွေကဒီ invest လုပ်တဲ့လူတွေပေါ်မှာ confuse ဖြစ်လာကြတယ်ပေါ့နော် confuse ဖြစ်လာကြပြီးမှသူတို့တွေကဒီမှာ left investor so တော့ပြီးတော့brain problem ကတော့ is the past မှာဖြစ်တယ်တဲ့အဲ့တော့ disappointed and frightened away ကတော့ positive ကိုပြောတာဆိုတော့ဒီလိုလေးစဉ်းစားပြီးတော့စီထားတာတော့ဟုတ်တယ်အဖြေမှန်သလားမမှန်ဘူးလားဆိုတာတစ်ချက်ကြည့်နေနော်အဖြေကတော့အကုန်လုံးမှန်သွားတယ်เนาะဒီ reorder လေးကလေနည်းနည်းလေးတော့ခက်တယ်လို့ဖြစ်တယ်သူကဘာလို့လဲဆိုတော့တခြား reorder အလေးလိုမျိုး pairing လုပ်တဲ့အခါမှာ matching method တွေပေါ့နော် matching methods တွေ matching technique တွေpronoun rules တွေ abbreviation rules တွေဒါမျိုးတွေတွားသုံးလို့မရပြန်ဘူးတစ်ခုချင်းစီကိုဖတ်ပြီးတဲ့အခါမှာသူအဓိပ္ပာယ်လေးတွေကိုနားလည်အောင်လုပ်ပြီးမှဘယ်လိုဖြစ်နိုင်လဲဆိုတာကိုစဉ်းစားပြီးမှစီထားရတာဖြစ်တဲ့အတွက်ကြောင့်မို့ပေါ့နော်ဒီဟာလေးကတော့နည်းနည်းလေးခက်တဲ့အပုတ်ဖြစ်ပါတယ်ဆိုတော့ခုနလိုမျိုးစဉ်းစားလိုက်ရင်ဒီမှာက bad reputation ဒီမှာဆိုရင်လည်းနော် disastrous ဆိုတာလဲ negative sense ပေါ့နော် have left ဆိုတာတွေလဲ negative sense တွေဖြစ်တယ် problem ဆိုတာလဲ negative sense ဒီမှာ disappointed fright ဒါတွေကုန် negative sense ဒီမှာကျတော့သူကကောင်းတဲ့ဟာကိုပြောထားတာပေါ့နော် share trade တွေက9 times တောင်မှဖြစ်တယ် earning အဲ့လိုမျိုးတွေပြောတဲ့အခါကျတော့ဒီဟာဒီ positive sense ကိုဖြစ်တယ်ဆိုတော့ဒါလေးဒီ group ဖြစ်မယ်သူကဒီမတူတဲ့ဟာတစ်ခုဖြစ်မယ်ဆိုတော့ဒါလေးတွေတူတဲ့ဟာလေးတွေ negative sense လေးတွေကိုအရင်စုလိုက်ပြီးတဲ့အခါမှာဘယ်လိုမျိုးဖြစ်နိုင်မလဲဆိုတာစီထားတယ်ပေါ့နော်ဒီလိုမျိုးပုံစံလေးနဲ့စဉ်းစားပြီးမှဒီ reorder ကိုဖြည့်ရှင်းထားတာဖြစ်တယ်နည်းနည်းလေးတော့ခက်ပေမဲ့လည်းတိုက်နားထောင်ကြည့်လိုက်တဲ့အခါမှာတော့ဘယ်လိုဖြည့်ရှင်းရမလဲဆိုတဲ့နည်းလမ်းကိုတော့ရမယ်လို့မျှော်လင့်ပါတယ်အားလုံးကိုလည်းနားထောင်ပေးတဲ့အကြောင်းကိုကျေးဇူးတင်ပါတယ်